NUG ဖွဲ့စည်းလိုက်တဲ့ကျမတို့ရဲ့ချစ်ခင်လေးစားအပ်တဲ့လူကြီးမင်းနေနဲ့ CRPH ကပြည်သူ့လွတ်တော်ကိုယ်စားလှယ်တွေဂျီဆက်လူငယ်တွေခဏိတော်ရီတောင်တွေထဲမှာဘဝတွေကိုအသက်တည်ပေးပြီးတော့ဖြတ်တန်းနေတဲ့ဂျီဆက်တွေဂျီလီတွေဂျီဆိုင်အကုန်ပေါ့လေလှုပ်ရှားနေကြတဲ့သူတွေမြန်မာနိုင်ငံလူနိုင်ငံသားတွေအားလုံးကိုဒီနေ့ကျမစကားနည်းနည်းပြောချင်ပါတယ်အားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါတယ်ကျမမခင်စံတွေပါပထမနှစ်ခုလွှင့်ထားပြီးတာကြောင့်ကျမတို့တည်နေကြမယ်ဖြစ်ပါတယ်ကျမဒီနေ့အရေးကြီးတဲ့ကိစ္စလေးတွေကိုပြောပြချင်ပါတယ်ကျမနံပါတ်1ပြောချင်တာကတော့ကျမတို့အခုမြို့ပြတိုက်ပွဲဖြစ်ပျောက်ကြားဖြစ်နေတိုက်ဖို့လို့စီစဉ်နေပြီဖြစ်တယ်အဲ့ဒီမှာအခုဒလန်တွေဟလာဒရင်ပေးတွေတစ္ဆပေါက်တွေကိုရှင်းတာကိုလည်းကျမသဘောတူပါတယ်ဒါကလည်းလုံးတင်လုံးထိုက်တဲ့အလုပ်ပဲဒါပေမဲ့ကျမအနေနဲ့ဒီနေ့ပြောချင်တာကဟိုအရေးကြီးတဲ့ကိစ္စပေါ့နော်ကျမတို့ဒီရှေ့တန်းမှာအခုတိုက်နေတာ KNU KIA ဒီတိုက်နေကြတယ်အဲ့တိုက်တဲ့အခါမှာကျမတို့မြို့ပေါ်မှာရှိတဲ့ဟာလာရဲတွေစစ်တပ်တွေကတိုက်ရင်တွေကလူအင်အားနည်းနည်းလျော့သွားတယ်ဒါပေမဲ့အများကြီးလျော့တာမဟုတ်ဘူးသူတို့ကအခုအာဆီယံကလည်းဟာလာသူတို့ကိုပယ်ရှားပေးတယ်ကဘာကြီးကလည်းပရက်ရှာပေးတယ်ဆိုတဲ့အခါမှာသူတို့ဗမာပြည်မှာလည်းပဲဟလာပြည်သူတွေတိတဲ့အတိုင်းပဲအလုံးတိကြတဲ့အတိုင်းပဲပြိုနေတာဆိုတော့သူတို့ကဓာရီကိုရော့စီချင်တဲ့တကြောင်ကိုရန်ကုန်မြို့ကိုမန်းလေးတို့ကိုနည်းနည်းလွှတ်ထားပြီးတော့နေရီကိုပဲပို့ဖိနေတာဖြစ်တယ်အဲ့တော့မကြခင်မှာလည်းဒီတဲ့ကျမတို့ကပုံမှန်ရေးရှိဆက်ပြီးဆန္ဒပြကြမယ်ဆိုရင်ပျောက်ကြားမဟုတ်ဘဲနဲ့လျှက်တပြက်မဟုတ်ဘဲနဲ့ပြမယ်ဆိုရင်ပြန်ပစ်ပြီးပြတ်တတ်မှာပဲဒါသူတို့ရဲ့နှီးပြူပါအလုပ်ပဲအဲ့တော့ကျမတို့ကလည်းပဲဒီဘက်ကနေပြီးတော့မဟာဗျူဟာပြန်ချရမယ်။ဘာချရမလဲဆိုလို့ရှိရင်ကျမအနေနဲ့အကြံပေးတာပါ။လုပ်ရမယ်လို့ဟိုအမိန်ပေးတာမဟုတ်ပါဘူး။ကျမရဲ့ညံမိတဲ့လေးနဲ့ပေါ့နော်။ကျမအကြံပေးတာပါ။ကျမတို့အဓိကထောက်တိုင်နေဖြစ်တဲ့အုပ်မှုတွေတည်းမဟုတ်ဘူး။အဓိကကျမတို့ထောက်တိုင်ကဘာလဲဆိုလို့ရှိရင်ဒီရဲနဲ့တပ်သားတွေပဲဖြစ်တယ်။အဲ့တော့သူတို့တွေကိုကျမတို့ကဘယ်လိုတံပြန်ရမလဲဆိုရင်အခုကျမတို့ဟာလားပြည်သူတွေကျမတို့နဲ့တော်လိုင်းရေးရလူနိုင်ငံရေးသမားတွေအားလုံးပါဝင်ကြတဲ့ဟလာဒီမျိုးတော်လိုင်းရေးမှာပါတဲ့လှုပ်ရှားတဲ့သူတွေအားလုံးကိုအခုဖမ်းဆီးထားပြီအဲ့ဒီဖမ်းဆီးထားတဲ့နေရာတွေကဘာတွေလဲထောင်တွေထဲမှာထည့်ထားတယ်ထည့်ထားပြီးတဲ့အခါမှာထောင်တွေထဲမှာကြက်လေးတွေညက်ကလေးတွေကိုတကောင်ကြီးဟလာကြက်တက်ရုံဝက်တက်ရုံထဲမှာထည့်ထားတယ်လူတယောက်ချင်းတယောက်ချင်းကိုထုတ်ပြီးတော့နှိပ်ဆက်လိုက်စစ်ကြောလိုက်မင်းမြန်းလိုက်စစ်ခုံရုံမှာမတရားတဲ့အမိန့်တွေနဲ့တေးတန်လေးဟာလာအနည်း20လေးတသက်ညွန်းနေနဲ့စိတ်ထက်စစ်စင်ကြီးအရာစိတ်စင်းရဲ့ကိုစင်းရဲ့နေစဉ်ဖြစ်အောင်ဒါနှိမ့်ဆက်နေနှိမ့်မှန်းနေတာဖြစ်တယ်ဒါကြောင့်ကျမတို့ကထောင်နေမှာရှိတဲ့သူတွေရဲ့ဟာလာစိတ်ထက်ကိုလည်းတက်ကြွရအောင်ရောက်တယ်အားပေးရရောက်တယ်နောက်တစ်ခုကသူတို့ကိုလည်းကျမတို့ကဒုက္ခပေးရမယ်သူတို့ဆိုတာစစ်ကောင်စီကိုစစ်ကောင်စီကိုဘယ်လိုဒုက္ခပေးရမလဲဆိုရင်ကျမအကြံပေးချင်တာပေါ့နော်ဒီအချင်းတော်တွေထဲမှာဟာလာအချင်းတော်မှာရှိတဲ့အဲ့နေရနေမှာမြို့တိုင်းမြို့တိုင်းမှာအချင်းတောင်ရှိတယ်။အဲ့တော့ကျမတို့လူတွေကိုဖမ်းထားပြီးရင်သူတို့ဘာမှဖမ်းတာလဲအချင်းတောင်ထဲမှာပဲဖမ်းပြီးထည့်ထားတာ။နော်။အဲ့တော့ထည့်ထားတဲ့တကြောင်မို့လို့ကျမတို့ကအချင်းတောင်တွေကိုဘုံခွဲရမယ်။ဘုံခွဲတဲ့အခါမှာလဲမုတ်ဦးကိုခွဲစရာမလိုဘူး။ကျမဘုံခွဲတယ်ဆိုတာကလူတွေကိုထိခိုက်အောင်မဟုတ်ဘူး။ဥပမာတော့ကဒီနေထောင်တစ်ခုမှာအရှိရမုတ်ဦးရှိမယ်။ဘေးပပတ်လဲမှာထောင်နေရနေပဲရှိတယ်။အဲ့ထောင်နေရနေမှာကျမတို့ထောင်နေစားထောင်ထဲမှာရှိတဲ့သူတွေထောင်မှာရှိတဲ့ဝါဒါတွေကအမတန်မှစီယုံလို့လွယ်တယ်။ကျမတို့အင်းစိန်ထောင်မှာနေခဲ့စဉ်ကာလကလည်းဒီလိုပဲပတ်စံပေးပြီးတော့တို့ကိုစီယုံလို့ရတယ်။တို့ကိုပတ်စံပေးပြီးစီယုံရင်ဘယ်ရမဆိုအကုန်သွင်းပေးတဲ့သူတွေ။အဲ့တော့တို့ကိုစီယုံပြီးတော့နေရအနေထားကိုကျမတို့နံပါတ်1ယူရမယ်။ယူတဲ့အခါမှာကျမတို့လူတွေကကျမတို့အထက်ရအချင်းသားတွေကဒီထောင်ရဲ့ဘူးထောင်ရဲ့ပပတ်လေမှာနေရမှာနေလေးမရှိတဲ့နေရာတွေရှိရယ်။ဥပမာသဘောကဥပမာတောင်ရဆိုင်ခင်းမရှိတဲ့နေရာတို့ဒီပပတ်လေမှာပေါ့နော်။ဥပမာမိန်လာနေရာတို့တခြားနေရာအဲ့လိုမျိုးတွေပေါ့။အဲ့လိုနေရာမျိုးတွေပပတ်လေရှိရယ်။အဲ့ရှိတဲ့အခါမှာထိခိုက်မှုဒဏ်ရာအ ਨੇ ဆုံးနေရာမှာဘုံခွဲရမယ်အဲ့တော့ကျမတို့ဘုံခွဲတဲ့အခါမှာနေရန်ကပြိုကျသွားမယ်ပြိုကျတဲ့ဒီခွဲသွားအဲ့ဒီခါကျလို့ရှိရင်ထောင်ထဲမှာရှိတဲ့လူတွေကိုတို့ထားရတာမလုံခြုံတော့ဖြစ်သွားမယ်နံပါတ်1နံပါတ်2ကကျတော့ဒီထောင်ကိုအခုကျမပြောလိုက်ပြီဆိုတော့ဟိုကတို့ကဒီထောင်ကိုလူတွေလုံခြုံရေးစောင့်ရတော့မယ်လုံခြုံရေးစောင့်မယ်ဆိုရင်ရဲနဲ့စစ်သားရဲ့အင်အားကဒီနေရာမှာရောက်လာရမယ်ရောက်လာတယ်ဆိုလို့ရှိရင်အ ਨੇ ဆုံးအများကြီးမချနိုင်လို့20လောက်ပဲချနိုင်နေတာမြို့တိုင်းမြို့တိုင်းမြို့တိုင်းမှာမြို့တိုင်းမှာရှိတဲ့ထောင်တွေကိုလုံမယ်ဆိုလို့ရှိရင်စစ်တပ်နဲ့ရဲကဘယ်လောက်
များသွားပြီလေလူလူအင်အားလျှော့သွားပြီအဲ့ဒီခါမှာရှေ့တန်းတို့မြို့တော်ရင်းတို့မှာဖြစ်နေတဲ့ဟာတွေကိုတို့လှုပ်ဖို့အတွက်ကလူအင်အားလျော့သွားလိမ့်မယ်နော်လှုပ်လှုပ်ပြီးဖြစ်စီမလှုပ်ပြီးဖြစ်စီကျမပေးတဲ့ကြံဉာဏ်ကိုဟိုနားထောင်ပြီးပါပေါ့နော်အဲ့တော့ဒီထောင်တွေကိုနေရန်တွေကိုကျမတို့ကလှုပ်လိုက်မယ်ဖြိုးမယ်ဆိုလို့ရှိရင်ဒီထောင်ထဲမှာရှိတဲ့သူတွေမလုံခြုံတော့ဘူးမလုံခြုံလို့ရှိရင်အရေးကြီးတဲ့သူတွေတို့ဘယ်ပို့မလဲစစ်တပ်ထဲကိုပဲစခန်းကိုပို့ရမယ်ဒါပေမဲ့စစ်တပ်ထဲမှာစခန်းမှာလည်းပဲတို့ကြောက်တယ်လုံခြုံမှာမဟုတ်ပေးမှာမဟုတ်ပို့ပေးမှာမဟုတ်ဘူးအဲ့တော့ကျမတို့ရှေ့ကလူတွေကိုတန်းတိုင်တလောက်မလိုအပ်တဲ့သူတွေကိုလှုပ်ပေးနိုင်တယ်နော်ဘာလို့ဆိုရင်ကျမကအင်းစိန်ထောင်ထဲမှာ9နှစ်နေလာခဲ့တယ်နောက်တစ်ခါရဲမွန်တက်မတစ်တက်စခန်းမှာကျမ၈လနေခဲ့ရတယ်နော်အဲ့ energy party ရဲ့လှုပ်တော်ခေါ်တဲ့အချိန်မှာအဲ့တော့ဒီတက်စခန်းနေမှာဆိုလို့ရှိရင်ဒီစစ်တပ်ထဲမှာသူတို့ဒီစစ်တပ်ကအထက်ကလူကြီးတွေကိုကြိုက်ရက်လူမရှိဘူးရဲဟိုဆိုရင်လည်းအစ်စစ်တပ်ကအယမ်းမုန်းတယ်နော်အဲ့လိုဖြစ်တယ်အဲ့တော့စစ်တပ်ထဲမှာတွားပြီးတော့ဒီလူတွေကိုတွားရတဲ့နေရာချထားပေးမယ်ဆိုရင်စစ်တပ်ကအပိုလုပ်တွေဆွတ်တဲ့ကြောင့်မလို့သူတို့ချင်းချင်းမှာပြိပခါကြီးဖြစ်လာနိုင်တယ်။နောက်တစ်ခါလုံခြုံရေးရလဲသူတို့စိတ်မချရအောင်ဖြစ်လာမယ်။ဆိုတော့ဒါကျမတို့ကမိမွေးပေးရမှာပဲ။အဲ့တော့ကျမထောင်တွေကိုဟလာထောင်တွေကိုဘုံခွဲပါ။ထောင်တိုင်းထောင်တိုင်းကမြို့တိုင်းမြို့တိုင်းမှာရှိတယ်။ဘုံခွဲပါ။ရဲစခန်းတွေဒီလိုပဲဘုံခွဲပါ။ရဲစခန်းကိုရဲတယောက်တယောက်တက်လို့ဘာမှကျမတို့ဘာမှလုပ်လို့မရဘူး။ရဲတယောက်တက်လဲအလေကားပဲဘာမှလုပ်လို့မရအောင်အဲ့တော့ရဲစခန်းတွေကိုပုံခွဲနေအပြင်ရဲစခန်းတွေမှာတော့ပါလုံယုံရင်းတွေယူရတော့မယ်အရင်တော့9ယောက်ရှိတယ်ဆိုရင်တို့10ယောက်ဆန့်ရမယ်10ယောက်ချရမယ်အဲ့ချရတဲ့ကြောင့်မို့လို့ကျမတို့မျိုးထဲမှာလာပြီးတော့ဒုက္ခပေးမယ်ကျမတို့ကလေးတွေဆန္ဒပြကြတဲ့လူကြီးလူငယ်လူလတ်အားလုံးကိုမြန်မာနိုင်ငံလူနိုင်ငံသားတွေကိုတို့ဒုက္ခပေးလို့မရအောင်နေဆက်ကိုလည်းပဲတစ်ခါပို့တဲ့အခါမှာစစ်အင်အားရင်းအားရော့သွားလိမ့်မယ်နော်အဲ့တော့ကျမတို့ကနေရအစုံမှာတို့ကိုဒုက္ခပေးရမယ်ဒီမျိုးစုံနဲ့နော်နောက်ပြီးတော့ထောင်အဲ့ထောင်ထဲမှာထောင်ပိုင်ထောင်မှုကရှိတယ်။အရန်ဆိုးတဲ့ထောင်ပိုင်ထောင်မှုတွေရှိတယ်။ဥပမာတော့ကျမတို့မြင်းညက်ထောင်ပိုင်တော့ဆိုလို့ရှိရင်အပိုခံရတဲ့အခါမှာကျမတို့လူတွေအရိုက်တက်ခံရတာနည်းတာမဟုတ်ဘူးရိုက်ခံရတာ။တရက်ထောင်မှာဆိုရင်လည်းပဲနှိပ်စက်တာကြီးကျယ်နှိပ်စက်ခဲ့တဲ့လူတွေရှိတယ်။အဲ့တော့အဲ့လိုထောင်ပိုင်ထောင်မှုတွေကိုအကျဉ်းသားတွေရှေ့ကနေပြီးတော့စုံစမ်းပါ။စုံစမ်းပြီးလို့ရှိရင်အဲ့ဒီလူတွေကိုလားပင်ဆင်ပေးပါ။လားပင်ဆင်ဆိုတာသိရဲ့နော်။ဒီခါလေးအပီးရှင်းပါအဲ့ဒါဆိုလို့ရှိရင်ထောင်ထဲမှာရှိတဲ့ကျမတို့ရဲ့နိုင်ငံရေးသမားတွေထောင်ကျတဲ့အကျဉ်းသူအကျဉ်းသားတွေဟာကတ္တာဝါလိမ့်မယ်ဒါဆိုလို့ရှိရင်တို့မိုက်ရိုင်းရင်းနှိပ်ဆက်ခြင်းစိုးသွမ်းခြင်းမလုပ်ဘဲဖြစ်မယ်ကျမတို့တော့ဆိုရင်အမတန်မှနှိပ်ဆက်ခဲ့တာပါအဲ့ဒီမြင်းမြင့်ဆန်းဆိုတဲ့ကျမတို့ငြိုတိလို့ခေါ်တဲ့မိမဆိုရင်နေပူကျဲကျဲကြီးထဲမှာအဖွားတော်ခင်တော့ကျမတို့နေမကောင်းတဲ့လူကြီးတွေအကုန်လုံးရေချိုးခိုင်းတယ်ရေရလည်းပဲတစ်ခါလေကြာရင်ဆက်ပြကွက်နဲ့တစ်ခွက်ပဲပြေးတယ်ကျမတို့ဒုက္ခအမျိုးစုံပေးတာပါအဲ့တော့ကျမတို့ထောင်ထဲကလူတွေအတွက်ကိုအရန်စိတ်ပူပါတယ်စိတ်ဓာတ်အင်အားစိတ်စင်းရင်အောင်ဟလာအမျိုးမျိုးဒုက္ခပြီးမယ်သူတို့နှိမ့်ဆက်မယ်စစ်ကြောရေးခေါ်ထုတ်မယ်တစ်ချိန်လုံးထောင်ထဲမှာစစ်ကြောရေးအပြင်မှာဘုံကွဲရင်ကျမတို့စစ်ကြောရေးထုတ်တယ်အပြင်မှာဘာဖြစ်ရင်ကျမတို့အထဲထဲမှာဒုက္ခပြီးအဲ့ဒီလိုအမျိုးမျိုးဒုက္ခပြီးတယ်ပြီးတဲ့အခါကျတော့ထောင်ထဲမှာပဲထောင်ထပ်ပြန်ချတာရှိတယ်ဒါကြောင့်ကျမတို့ထောင်တွေကိုပြင့်မထားပါနဲ့ထောင်တွေကိုအဓိကလုပ်ပါဒီထောင်ဟာစစ်ကောင်စီရဲ့လက်နက်တစ်ခုပဲဖြစ်တယ်သူ့ရဲ့လက်နက်ကိုရိုက်ချိုးရမယ်ထောင်ထဲမှာသူကထည့်လိုက်ပြီဆိုလို့ရှိရင်အပြင်မှာလှူရှားလို့မရတော့ဘူးဆိုတော့သူတို့ကစိတ်အေးသွားတယ်အဲ့ဒီဟာကိုမတော့မဖြစ်အောင်ထောင်နေထဲမှာပါညီမတို့လိုက်ပြီးတော့ဒီကောင်တွေကိုစစ်ကောင်စီရဲ့ဗက်တော်သားတွေစစ်ကောင်စီရဲ့ကောင်တွေကိုအကုန်အပြတ်ရှင်းရမယ်ထောင်တွေကိုဘုံခွဲရမယ်နော်ဒီမှာအဲ့ဒါကိုအကြံပေးခြင်းနဲ့နောက်တစ်ခုကနောက်မုတ်ဦးတွေကိုလုံးဝမလုံးနဲ့နော်မုတ်ဦးမှာကသူကအဆောင်ရှိတယ်နောက်မုတ်ဦးကထူတယ်ထူတဲ့အခါကျတော့တော်တော်ဘုံလောက်ကဘာမှလုံးလို့မရဘူးအပေါဝါလောက်တွေမဲ့ပေါက်ကွဲသွားလိမ့်မယ်အဲ့တော့ထောင်ရဲ့နေရန်တွေကိုလုတ်ဖို့လိုရယ်နော်ကျွန်မသတိပေးတယ်မုတ်ဦးမှာဆိုလို့ရှိရင်သူကကင်မရာတွေတက်ထားတဲ့အခါကျတော့ CCTV တက်ထားကဘလူလာပြီးတော့ချတယ်ဆိုတာကိုလည်းသိတာသွားလိမ့်မယ်နော်နောက်တစ်ခုရဲဘက်စခန်းကြီးရဲဘက်စခန်းဟာဥနေဝင်းကတရုတ်ပြည်ကိုတွားပြီးတော့ပြန်လာတဲ့အချိန်မှာနော်ဆက်ပြီးတော့ရဲဘက်စကန်လို့တာရဲဘက်စကန်ဆိုတာဟာခုနှစ်ရက်မီးခုနှစ်ရက်သားကိုအမှုနဲ့ကိုထောင်ကြတဲ့သူတွေကိုဂုတ်သွေးဆုပ်ပြီးတော့လူလူချင်းကြုံပြုတ်ပြီးတော့အဲ့ဒီအချင်းဦးစီးကအဲ့ဒီညုံမှုညုံချုပ်ညုံချုပ်အဲ့ထောင်မှုထောင်ပိုင်အကုန်လုံးကနေပြီးတော့ဝါဒါတွေကအစုံအမျိုးမျိုးဂုတ်သွေးဆုပ်နှိမ့်ဆက်ပြီးတော့လုပ်တဲ့ရဲဘက်စကန်နေဖြစ်တယ်အဲ့ဒီဟာကို NUE အစိုးရအနေနဲ့အများဆုံးရဲဘက်စကန်တွေကိုဖျက်သိမ်းတာကိုကြော်ညာပေးဖို့လိုတယ်နော်ဖျက်သိမ်းပေးပါအဲ့တော့ရဲဘက်စခန်းတွေမှာရှိတဲ့လူတွေကိုကယ်ထုတ်ပါကျုံပြုတ်ခံရတဲ့တနေ့စဉ်နေ့တိုင်း
ပုံစံပြည့်ရိုက်တင်နေရတယ်ရိုက်တဲ့ခံနေရတယ်ကြောက်တွေခွဲလို့ရှိရင်လည်းပဲဒီကြောက်ကတပုံစံမပြည့်ဘူးဆိုလို့ရှိရင်ညကြရင်ညနေကြရင်တခါလေချိန်လုံးပြီးဒုတ်ကြီးတွေနဲ့ရိုက်တယ်ရေချိုးခွင့်မရှိဘူးရေလည်းမချိုးရဘူးနေမကောင်းရင်လည်းဆေးပြီးတော့အဲ့တော့တို့ကဘာလို့လဲကိုကိုကိုတခါလေဟိုကားတွေကြောက်ကားတွေလာလို့ရှိလို့ရှိရင်စိတ်ဆင်းရဲလုံးလုံးတခါလေခေါင်းနဲ့ထိုးခံပြီးတော့အသေးခံတာတွေတူကိုလက်မကိုတူထိကြအောင်ဆောင်းတော့ထုချပလိုက်ပြီးတော့မလုအောင်လုပ်တာတွေမိသားစုအရန်ကိုရဲဘက်စကန်ဆိုတာတခေါက်တခွရောက်ပါတယ်အပင်တွေဆိုက်ရတယ်အခုဆိုစီုံတွေပါဆိုက်ရတယ်လို့သတင်းကြတယ်အဲ့တော့ကျွန်တော်ရဲဘက်စကန်တွေကိုတွားပြီးတော့ကျွန်တော်တို့မြို့တွေရဲဘက်စကန်ရှိတဲ့မြို့တွေမြို့တွေမှာအဲ့ဒီမှာတော်လန်နေတဲ့ပြည်သူ့ကာကွယ်ရေးတပ်က PDF ကနေပြီးတော့အခုကာကွယ်ရေးတပ်ကနေပြီးတော့ဥဆောင်ပြီးတော့ဒီလူတွေကိုကယ်ပေးပါအဲ့ဒီရဲဘက်စကန်တွေမှာဆိုလို့ရှိရင်တို့ရဲ့လုံခြုံရေးရဲက5ယောက်6ယောက်10ယောက်ပြင်မပူပါဘူးရှိရိုးရိုးလေးနဲ့တိုက်နိုင်ပါတယ်အဲ့ဒီလွင်အင်အားတွေကကျွန်တော်တို့တော်လန်ရေးအတွက်အင်အားတွေဖြစ်လာမှာပါနော်အဲ့တော့ရဲဘက်စကန်ကလူတွေကိုကယ်ထုတ်ပေးပါရဲဘက်စကန်ကရဲဘက်စကန်ကို NUB အစိုးရအနေနဲ့တရားဝင်ဖျက်သိမ်းပေးပါလူလူချင်းကြုံပြတဲ့စနစ်ကဗမာပြည်မှာမရှိသင့်တော့ပါဘူးကျွန်မ NLD အစိုးရလက်ထက်မှာပြောဖို့ကိစ္စပဲဒါပေမဲ့ကျွန်မပြောမယ်မပြောရသေးခင်မှာပဲတိုင်းပြည်အခြေအနေကပြက်လာတော့ကျွန်မလည်းပြောခွင့်မရှိဘူးဖြစ်သွားတယ်နော်အဲ့တော့အခုဒီလက်ရှိ NUB အစိုးရအနေနဲ့ CRPH အနေနဲ့ဒီရဲဘက်တွေကိုစဉ်းစားပြီးတော့ကိုင်းစားပေးပါသူတို့တွေဟာဟာလာမိသားစုတွေဖြစ်တယ်ရာဇဝတ်မှုတွေကလုတ်တယ်ဆိုတဲ့လူတွေကတခက်ရာဆွေးမှုအကြီးကြီးလုတ်တဲ့လူတွေကရဲဘက်ကိုမပါပါဘူးเนาะထောင်နေမှာလိုင်းကြီးပေးပြီးတော့ဘောက်ချလို့ခေါ်တဲ့လူတန်းစားနဲ့တကယ့်ကိုဇိမ်ခံပြီးတော့ထောင်နေမှာနေတာပါတကယ့်ဆင်းရဲသူဆင်းရဲသားမရှိဆင်းရဲခြေခံလူတန်းစားတွေနဲ့ဒုက္ခရောက်တဲ့လူတွေပဲရဲဘက်စကန်ကိုပို့ခံရတာပါရဲဘက်စကန်မှာလိုင်းကြီးမွန်းအမှန်တရားဒုက္ခရောက်ပါတယ်เนาะဒီကြောင့်ရဲဘက်စကန်တွေကလူတွေကိုကယ်ထုတ်ပြီးတော့ကျွန်တော်တို့တော်လိုင်းရဲတွေကိုခေါ်ပါเนาะသူတို့ကလည်းလိုလိုလားလားနဲ့ပါလာမှာပါမလုတ်ချင်တဲ့လူလည်းတို့ကနေဆက်ကနေအချာမတို့နိုင်ငံတွေရဲ့ဒီဒုက္ခတွေစခန်းတွေမှာပို့ထားပေးလိုက်ပါကျွန်မအဲ့ဒါကိုအကြံပေးပါတယ်နှစ်ခုတော့နောက်တစ်ခုကကျွန်မပြောမယ်နောက်တစ်ခုကကျွန်မပြောမယ်ဘာပြောချင်တာလဲဆိုလို့ရှိရင်ဒေါက်တာဇော်ဝေဆိုးတို့နော်ဒေါက်တာဆာဆာတို့နော်အခုပါဝင်နေတဲ့သူတွေနော်နောက်ပြီးတော့တမန်ငါဆရာဘောကျော်ဟဲနော်ဘောကျော်ဟဲတို့ကင်းယူကခေါင်းဆောင်လေးကိုကိုကိုဂယူဆိုင်ပါဘာကြောင့်လဲဆိုလို့ရှိရင်ကျမတို့တော်လိုင်းရေးမှာစစ်တပ်ဘက်ကခေဆက်ဆက်မှာစစ်တပ်ကိုတစ္ဆာခံတဲ့လူရုံမာတွေရှိတယ်နော်ကျမပြီးရင်နာမည်နဲ့ပြောင်းပြောမှာပါနော်အဲ့တော့ကျမတို့တော်လိုင်းရေးကြီးကိုပြိုကျပြစီသွားအောင်ကင်းယူဟာကင်းယင်လူမျိုးတွေဟာအမရာမရူသားတယ်နော်ဘုကျုံမြရောပဲကျမတို့ကဟိုရင်နေခဲ့တာဆိုတော့ကျမအကုန်လုံးသိပါတယ်ကျမ NDLA ဌာနချုပ်မှာနေခဲ့တဲ့အကြောင်းမလို့ကျမဒီတော်လိုင်းရဲ့သဘောတဘာဝတွေကျမတို့ဒီတော်လိုင်းရဲ့အခြေအနေတွေကျမအကုန်လုံးသိပါတယ်အဲ့တော့ဒီကျမတို့တော်လိုင်းရဲ့တစ်ခုလုံးကိုစစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့ဟဲ့လားကျမတို့88မှာနော်အခုမဟုတ်သေးဘူး88မှာဝင်ရောက်ပြီးတော့ပူပေါင်းပြီးတော့ပူတက်တာပူတတ်တာမလားကြောက်เสียကောင်းပါလေเนาะအဲ့တော့ကို့လူတွေလည်းကို့စီစစ်ပါနောက်ပြီးတော့သူတို့တွေကတိတ်ပြီးတော့ဟန်ဆောင်လဲကောက်တယ်เนาะအဲ့တော့ကျွန်မပြောချင်တာကဘာလဲဆိုလို့ရှိရင်ကို့ဂယူဆိုင်ကြပါတော်လိုင်းအင်းသမားတယောက်ကအခုကျွန်မတို့ဟလာဆရာပရိုမန်ရှာပရိုမန်ရှာလောက်ကြံခံရရကြောင်းမလို့ပရိုမန်ရှာကနိုင်ငံတကာဆက်ဆံရေးနားလဲတယ်နိုင်ငံရေးနားလဲတယ်တဝေးခေါ်ပြီးဆက်ကောင်းတယ်အကုန်လုံးကိုကောင်းတယ်ဒါပေမဲ့လို့သူကဘာလဲဆိုကို့အထင်ကြီးတယ်ငါ့ကိုဘယ်သူမှတက်မှာမဟုတ်ဘူးမတက်နိုင်ဘူးလို့ထင်ခဲ့တယ်ဒါပေမဲ့အတက်ခံရတယ်ဘာလို့အတက်ခံရတာလဲပူးတက်တာကိုခံလိုက်ရတာနော်အဲ့တော့ဒါတစ်ခုအဲ့ဒါနောက်ပြီးရှင်းပြမယ်နောက်တစ်ခုကကြတော့တော်လိုင်းရင်တစ်ခုလုံးကိုပြိုကျသွားအောင်နော်ခေါင်းမှာတက်ကင်ပြီးတော့နေသွားတာနေသွားပြီးတဲ့အခါမှာတော်လိုင်းရင်ကရရှိတဲ့တည်င်းတွေချက်လက်တွေအကုန်လုံးကိုထောင်လိုင်းရင်ကတစ်ဆင့်စစ်တက်ကိုပေးပြီးတော့ဒီဟာနဲ့ဘာလို့ control တွေနဲ့လုပ်သွားပြီးတော့ကျမတို့တော်လိုင်းရင်တစ်ခုလုံးပြိုကျသွားတယ်88ကျစစစ်ကတိဆောက်ခဲ့တယ်ဟလာကင်းယူနယ်မြေမှာတိဆောက်ခဲ့တယ်တော်လှန်ရေးတပ်ပေါင်းစုကြီး NCUB တို့ NCGUB တို့အကုန်လုံးပြိုကျသွားတယ်ကျမတို့ NLD LA ဆိုရင်အရင်ဆုံးပဲပြိုကျသွားတာပဲနော်ဒါပါလဲဆိုလို့ရှိရင်ပူးတတ်တာကိုခံရတာအဲ့ဒါကြောင့်မလို့အခုလက်ရှိကာလမှာလည်းပဲပူးတတ်တာကိုမခံရအောင်လို့အခုဒါတော်လှန်ရေးပြန်စနေပြီကျမတို့88ကအဆက်တော်လှန်ရေး2021ညွေဦးတော်လှန်ရေးစပြီအဲ့ဒီအချိန်မှာကျမတို့ရဲ့ခေါင်းဆောင်လူကြီးတွေကပင်းလေးချာချာစဉ်းစားမယ်လူတွေကိုတခြားလေ့လာမယ်ခေါင်းဆောင်တွေကမှထားမယ်เนาะတေးသေးချာချာလုံခြုံရေးကိုပေးပါကိုတိုင်လည်းလုံခြုံရေးကိုတတိကိုမမေ့ပါနဲ့เนาะဒီတစ္ဆပေါက်ဆိုတာကအနားမှာပဲရှိတာပါเนาะ
ဟုတ်လားနေပိုလီယံပြောတယ်ဗျာဘလူးတက်မင်းလဲပါတကူဆိုလို့မဖြစ်အောင်ကျမတို့ဒီလူကြီးတွေကိုကျမတေချာလေးလေးနဲ့နဲ့သတိပေးတယ်ဘာကြောင့်လဲဆိုရင်ကျမပြောပြမယ်ကျမရဲ့ကိုတွေ့တွေပြောတာနော်အဲစစ်တက်မှာကျမတို့အန်ဂျယ်လီအလီယာနေပြီးတော့အခုမရှိတော့တဲ့ဆန်နေဆိုတာသူကထောက်လိုက်ရနေတယ်ပေါင်းတယ်ကျမကသူနဲ့အိတ်ခန်းချင်းကပ်ရဲ့သူတို့လင်မယားနှစ်ယောက်နဲ့ကျမလေးကကပ်ရဲ့အိတ်ရတယ်အိတ်ရတော့ကျမကသူတို့သူပြောနေတာသူဖုံးဆက်တာတွေအလုံးကကျမကြားနေရတယ်နော်အဲ့တော့ကျမတို့အန်ဂျယ်လီအလီဌာနချုပ်မှာဘယ်သူရှိလဲဆိုလို့ရှိရင်ဘိုးချုပ်များရောဒီအဖွဲ့စည်းတီးတီးကကျမတို့ဘိုးဟုတ်ဒီဘိုးဟုတ်အဲ့ဒီအလီမှာလာပြီးတော့အစွေးဘွဲလုပ်တယ်အစွေးဘွဲလုပ်ကြတယ်ဒီ project ဒီရှေ့လုပ်ကြမယ်ဟာလုပ်ငန်းစဉ်တွေပါအကုန်လုံးလုပ်ကြတယ်အဲ့တော့ဒါကိုအကုန်လုံးတင်ပို့တာနော်ပို့တရက်မှာကျမတို့အမျိုးသမီးအဖွဲ့ဖွဲ့တယ်အဲ့မျိုးသမီးဖွဲ့ကကွန်ပျူတာသင်တန်းလုပ်တယ်အဲ့လုပ်တဲ့နေ့မှာမလုပ်လဲဆိုတော့ तू ကကွန်းလေးဆိုတာရှိတယ်ကျမတို့ကကိုဘိုးကွန်းလေးကဆုံးလို့ဆုံးသွားပြီအမေရိကန်မှာပေါ့နော် तू ကနေပြီးတော့စန်ဒီကပြောလိုက်တယ်ဘိုးကွန်းကိုဟဲ့ကောင်နဲ့မင်းနဲ့ကန်းသားမာတဲ့ငရမ်းကြောက်တို့သွားယူတယ်ဆိုတော့ဘိုးကွန်းကသွားယူတယ်အဲ့ဒီနေ့မှာကျမကဘာလဲဆိုတော့ကြာဆန်ဟင်းကချက်ပြီးတော့အဲ့ဒီယုံမှာပေါ့နော်ကျမတို့ဗန္ဒာရေးယုံမှာပေါ့ဗန္ဒာရေးယုံမှာကျမကြာဆန်ဟင်းကချက်နေတယ်အားလုံးလာရင်အလူကြီးတွေလာရင်စားဖို့အတွက်ကိုချက်နေတော့ကျမအပြင်မက်မှာဘူးစင်ရှိတယ်လေဘူးစင်လေးရှိတယ်ကျမကနောက်ခွေးမှာချက်တာဆိုတော့ကျမကဘူးစင်နဲ့ကျမတို့ကမလန်းမကန်းပေါ့ဆယ်ပေလောက်တော့ကွာတာဆယ်ပေလောက်တော့မကောက်ပေးနေ15ပေလောက်ကွာတာပေါ့နော်အဲ့မှာပြီးတဲ့ခါကျတော့ကွန်းဒီကပြန်ဝင်လာတဲ့ cycle လေးနဲ့ဖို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 ့နဲ့သူကအဲ့ထုတ်ကြီးကိုဘူးစင်ထဲမှာသွားဖြီးတယ်ตัวอ่ะบาลงมาแล้วสอตัวอเยตมะสอเงยันจอกโคลี้ไปแล้วโคไปแล้วตัวมีเหมเลยสุบิแล้วตัวอาจารย์เนี่ยโคลุดาไอ้เฉยมาจมารู้จมพลั้งก็ลาวลาวลาวไม่ได้ลาวลาวเนี่ยสอบาแล้วสอโกวีท้องอ่ะแล้วสิรอจมารู้โกทรเนี่ยตัวปี้วะจ๋าเลยบาแล้วบ่สรุปคาจ๋าตายบ่โหยขึ้นนี่ล่ะเนาะอเป็ดอเป็ดชินน่ะเนาะอเป็ดชินน่ะตายบ่โหยเนาะไอ้มาตะคายดีไอ้นี่นี่มาลามาบ่จงมารู้ว่าอกုံลงข้องซองนี่อกုံลามาเลยจมารู้မျိုးนี้คอมพิวเตอร์ตินั้นพ่นในเนี่ยโหลาจ๋ามาอกုံลงจีอ่ะအကုန်လုံးအပြတ်ရှင်းတာနော်ဒီတိုင်းဘုံကြီးနဲ့ကျမဘာကြောင့်ပြောလဲဆိုတော့အဲ့ဆက်ဆက်ပြီးတော့ကျမတွေးနိုင်အောင်လို့ပြောတာအခုခုတနေ့ကတော့ကျမတို့ရဲ့ energy အမတ်ကိုဘုံပြုတ်ဘုံခွဲပါဆယ်ဘုံပို့ပြီးတော့ခွဲလိုက်တယ်ဆိုတော့အဲ့ဒါသူတို့ရဲ့လက်ချက်ဒါကိုပြောချင်တာနော်ဘုရုပ်တင်မှုတက်ခဲ့တယ်ပြောဘုံဘုံခွဲပါဆယ်ဘုံပြရလဲသူတို့တွေပဲအခုဒီအဲ့ဒါကြောင့်မို့ကျမတို့ရဲ့ခေါင်းဆောင်တွေအကုန်လုံးကပါဆယ်ဘုံတို့လက်ဆောင်တို့ဘာပဲပေးပေးပန်းလေးရပါတပွင့်ရအစဘာဝမလက်မခံမဲနဲ့လုံချုံရေးကိုအပြည့်အဝယူပါလို့ကျမပြောကျမရဲ့ကိုတွေကိုကျမချပြတာကျမဒီစကားတွေကိုမျိုးသိပ်ပြီးတင်ထားခဲ့တယ်နိုင်ငံရေးအခြေအနေမကောင်းသေးဘူးကောင်းတဲ့ခါကျတော့မှကျမရှင်းပြမယ်ဆိုလို့ဒါပေမဲ့ဒီချိန်ကာလမှာကျမပြောရတော့မယ်ကျမရဲ့အသက်ကိုငဲကွက်လို့မရတော့ဘူးတော်လိုင်းရေးရဲ့အသက်ကအရေးကြီးလာပြီຫນွေဦးတော်လိုင်းရေးအသက်ကအဲ့ဒါကြောင့်ကျမကအကုန်လုံးတိကျမြကိုကျမဖွင့်ပြောမယ်ဒီနေ့ဒါကြောင့်မို့လို့အလုံးကဂရုစိုက်ပါအဲ့ဒီတိုင်းအောင်မို့အဲ့ဒီတိုင်းဘုံကြီးကိုတွေ့ပြီးတော့ကင်ယူကလက်ဥပြီးတော့လာဖြုတ်ပြီးတော့ဖြုတ်လိုက်လို့အဲ့ဒီနေရာခေါင်းဆောင်တွေအားလုံးမတေဘဲနဲ့ဖြစ်တာနော်အဲ့တော့အတွင်းလူကအမှန်တမ်းကြောက်စရာကောင်းနေဆိုတာကိုသတိထားကြပါနော်ဘာအိုပဲလာပေးလာပေးဘာအိုပဲလာကြွေးလာကြွေးဘာအိုပဲလာလို့လာလို့သတိထားပါကိုယ့်ရဲ့ဒီစခန်းမှာပဲကိုယ့်ခေါင်းဆောင်တွေမှာထားပါဘာကြောင့်လဲဆိုနောက်တစ်ခုထွားပြထောက်ပြမယ်ဘုရုပ်ထိန်မောင်ရဲ့တမက်ဟာလာတို့ညဉ့်ညံ့ရေးကောင်းစီသူတို့တွားပြီးတော့ဟိုမှာဆွေးနွေးတယ်ဆွေးနွေးတဲ့အချိန်မှာတော့ Land Cruiser C40 ပါမစ်ပေးလိုက်တယ်ဘလူကဝယ်လဲဆိုတော့မဲဆောက်ကကြော်ဟင်းဆိုတာကိုတွားပါမစ်ရောင်းလိုက်တယ်ပြီးတဲ့အခါမှာတိတ်မကြဘူးသူ့ကိုဘုံခွဲပြီးတော့တတ်ပလိုက်တယ်တတ်လိုက်ပြီးတဲ့အခါကျတော့ဘလူရှင်းလဲဘလူပြန်တိုက်ပေးလိုက်လဲဆိုတော့တွေ့လားအဲ့ဒါကင်ယူကတတ်တာဆိုပြီးတော့သူလှုပ်လိုက်တယ်စစ်တပ်ကလှုပ်လိုက်တယ်ပြီးတဲ့အဲ့ဒါကြောင့်ပြီးတဲ့အဲ့ဒါကိုပြီးတဲ့ပြီးတော့ကင်ယူကလှုပ်တယ်ဆိုပြီးတဲ့အခါမှာပြီးတော့ Promancer ကိုလှုပ်ကြံလိုက်တယ်နော်အဲ့ဒါ operation တခုပဲဒါဘိုးဆန်ပြုတ်တို့ DJ ပြီးရွက်လောက်တာမဟုတ်ဘူးစစ်တပ်ဘက်ကပေါင်းပြီးတော့စစ်တပ်ဘက်ကလုပ်တဲ့ plan နော် plan ဒါကြောင့်ကျမအနေနဲ့လူတွေကိုမယုံပါနဲ့နော်လုံးဝမယုံပါနဲ့အားလုံးလုံးချုံရေးကို view site ပါဒီမမပြီးမှရှိရတဲ့သူတွေအကုန်လုံးနေဆက်တွေတားမှရှိတဲ့လူတွေအကုန်လုံးဒီ parcel ဘုံတွေလက်ဆောင်တွေကိုတတိထားပြီးတော့စစ်ပါကိုကိုကိုလုံးလုံးရေးယူကြပါတော်လိုင်းရေးအောင်မြင်ခြင်းဒီကောင်းဆောင်တွေကရှိနေမှာဖြစ်မှာလေနော်ပရိုမန်းဆာကြဆုံးသွားတဲ့ကြောင့်မို့လို့ကင်းယူမှာလက်မောင်းလက်ရင်ပြုတ်သွားတာပဲပြုတ်သွားတယ်ပြုတ်သွားတဲ့ကြောင့်မို့လို့တို့ကလည်းပဲအောင်မြင်အောင်လို့ပဲဒီငင်းငင်းရေးလုပ်ငန်းစဉ်ကိုအောင်မြင်အောင်ဆိုပြီးတော့ပဲပရိုမန်းဆာကိုရှင်းလိုက်တာပဲဖြစ်တယ်နော်အဲ့တော့ကျမတို့အခုဒီချိန်မှာလည်းပဲပြန်လာပြန်ပြီဒုတိယချိန်ထပ်တူဖြစ်ခြင်းဆိုရယ်ဆရာကြီးမင်းတကာစကားလို့ဖြစ်လာပြီနော်အဲ့တော့ကျမကလေးလေးနက်နက်နဲ့ပြောမယ်ကျမတို့တော်လိုင်းရေးမှာမဲဆောက်နိုင်ငံရေးဘန်ကောက်နိုင်ငံရေးကေအယူနယ်မြေတော်လိုင်းရေး
KIA ဒေါ်လာရေးဘယ်ဒေါ်လာရေးမှာပဲဖြစ်ဖြစ်အခုကိုဥမောင်မောင်ကိုလုံးဝလက်မခံပါနဲ့ဒုတိယလူကညိုဦးမြင့်တို့နှစ်ယောက်ကိုဒေါ်လာရေးမှာလုံးဝလက်မခံပါနဲ့အမှန်တန်ကြောက်စရာကောင်းတဲ့စစ်တပ်ဘက်ကတကယ်အေးချင်းနေပါကျမတို့တို့ကိုမယုံကြည်မယုံဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျမအချက်လက်ထောက်ပြမယ်ဥမောင်မောင်ဟာ88မှာထွက်လာတယ်တဖြည်းဖြည်းနဲ့စိတ်ဝင်စိတ်ဝင်ပြီးတော့ငွေနဲ့ပြန်ဖိပြီးတော့ငွေနဲ့ဖိပြီးတော့တော်လန်ရေးထဲမှာအပေါ်ဈေးကိုအတွင်းဈေးထဲကိုရောက်အောင်လှုပ်လာလိုက်တယ်လှုပ်ပြီးတဲ့အချိန်မှာအဖွဲ့စည်းတွေအားလုံးကခရီးသွားကြမယ်ဆိုကျွန်တော်တော်လန်ရေးရလူတွေကပတ်စံဆင်းရဲပါတယ်ဒုက္ခရောက်ပါတယ်အလွန်အထောက်ပံ့ခံရတာဆိုလို့ဒီ IRI ကနေပြီးတော့ထောက်ပံ့တယ်ကျွန်တော်တို့ NDLA မှာဆိုရင်တစ်နှစ်ကိုဒေါ်လာ30ဟာလာဒီကင်းဒီပါတီတွေပေါ့လေဒီလောက်လေးပဲထောက်ပံ့တာတွေရှိတယ်အဲ့ခါကျတော့တော်လန်ရေးမှာလှုပ်တဲ့လူတွေကအရန်ဒုက္ခရောက်တယ်ဒုက္ခရောက်တဲ့ခါကျတော့ခရီးတစ်ခုသွားမယ်ဆိုရင်ငွေမရှိဘူးငွေမရှိတဲ့ခါကျတော့ကိုမောင်မောင်ကနေပြီးတော့ passport လုတ်ပေးတယ်ငွေထုတ်ပေးတယ်အဲ့လိုလုတ်ပေးပြီးတော့နေကြီးနဲ့ဝင်လာတယ်နောက်ပြီးဆုံးကသူ့ကိုအားကိုးရတဲ့အချိန်ကြီးရောက်သွားရောက်သွားတဲ့ခါကျတော့ကျမတို့ရဲ့တော်လန်ရေးမှာလုတ်တဲ့စစ်စင်ရေးတွေမြွားပြွားတွေအကုန်လုံးကစစ်တပ်ဘက်ကိုကုန်ရောက်သွားတယ်နော်အဲ့ဒီဘက်ကလာတဲ့လမ်းကြောင်း FDU ဘက်ကလာတဲ့လမ်းကြောင်းတွေဆိုရင်အထက်ထဲမှာတယောက်တစ်စုံတော့ကလွှတ်ပေးလိုက်တယ်နောက်တကယ် main နေကြလို့ရှိရင်အကုန်လုံးမိသွားတယ်ဘာအနေနဲ့အလီမာလည်းဒီလိုပဲမိန်းနေကြလို့ရှိရင်မိသွားပြီတကယ်အကလန်ဘကလန်လေးကြီးကြိုင်လွှတ်ပေးလိုက်တယ်အမ်ဘလန်ကြောက်ရရကောင်းတယ်ကျမကတိတိကျကျဘာပြောနိုင်လဲဆိုလို့ရှိရင်ရွှေဝါရောင်မဖြစ်ခင်မှာရဟန်းတို့တမက်ကဥက္ကဋ္ဌဥခေမာစာရဆိုတာသူကရုံးနဲ့တော်လိုင်းရေးမှာပဲနေလာတာ88တည်းကအဲ့တော့သူကထဲထဲဝင်ဝင်လှုပ်လာတဲ့ခါကျတော့အထက်ထဲကတန်ခါးတွေနဲ့ချိတ်ဆက်ထားပြီရွှေဝါရောင်တော်လိုင်းလည်းဖြစ်ခံပြီးအဲ့ဒီအချိန်မှာဒီ project ကိုမေးတာကိုမရတဲ့တကြောင်မို့လို့အဲ့ဒီနိုင်ငံတကာတွေထောက်ပံ့နေတဲ့ပတ်စံတွေကိုဥမောင်မောင်ကနေတော့ဖြတ်ပလိုက်တယ်ဖြတ်လိုက်တဲ့ခါကျတော့ဖြတ်ပြီးတဲ့အပြင်ကိုထိုင်းထောင်လိုက်ရင်းနဲ့ပေါင်းပြီးတော့ဆရာတော်ဥက္ကမစာရာကိုဖမ်းလာထောင်ထဲထည့်တာအဲ့မှာဖုန်းကြီးကထွက်ပြေးပြီးတော့ထောင်ထဲကနေပြီးတော့အမေရိကန်ဆိုးရအကူကြီးတောင်းတော့ရောက်ထွက်ပြေးလာရတယ်ဒီရောက်တော့နေကြံပြီးတော့ဗိုက်အိမ်မှာတစ်နှစ်ခွဲတိနေရတယ်အဲ့တော့ကျမကနေတိုင်းဒီဒေါ်လာရေးရပြောတဲ့စကားတွေကိုသူ့နဲ့ပတ်သက်တဲ့သူတွေပြောနေတာကိုကျမနေတိုင်းကြားနေရအဲ့တော့အဲ့ချိန်မှာမတို့ဖော်ဝေးညီလာခံလုပ်တယ်လုပ်တဲ့အချိန်မှာကျမလုတ်တဲ့အချိန်မှာဥမောင်မောင်လည်းရောက်လာတယ်။ရောက်လာပြီးတဲ့ခါမှသူဘာပြောလဲဆိုတော့ဥခိမာစာရကိုသူဆွေးနွေးခိုင်းတယ်။အခုလုံးမဲ့ plan တွေမှာပြောပြသူ။ဘာတွေလုပ်မယ်မမကြီးမှာ။အဲ့လုတ်လို့ရှိပြောမလို့ရှိလို့ရှိရင်တစ်လောက်ဒေါ်လာ200ပုံမှန်ထောက်ပံ့ပေးမယ်။ဆွေးနွေးတယ်။ဆရာတော်ဥခိမာစာရဆိုတဲ့ဘုန်းကြီးမျိုးကတတိတစ္ဆာလည်းရှိတတိလည်းရှိတဲ့ဘုန်းကြီးလေရခိုင်ဘုန်းကြီးလေလုံးဝ sorry ပဲ။သူကစား200လည်းမယူဘူးဒီ plan လည်းမပြောဘူး။ဒါကြောင့်မို့လို့ရွှေအောင်ဒေါ်လာရေးရအောင်မြင်နေဖြစ်သွားတာဖြစ်တယ်။အဲ့ဒါကြောင့်ကျမကဗျောင်မဲပြောတယ်ဥမောင်မောင်ကိုတော်လိုင်းမှာလုံးဝလက်မခံပါနဲ့ပြီးတဲ့အခါမှာဒီ operation promise ရတည်သွားပြီးတဲ့အချိန်မှာ operation ပြီးတော့ချက်ချင်းပဲဗမာပြည်ကိုအရင်ဆုံးပြန်လာတိုင်းနေပဲသူပဲအဲ့ဒီမပြောင်းခင်ကာလမှာလည်းပဲကျမတို့တွေကဒီဘက်ကန်းကိုထွက်လာပြီးတဲ့အခါမှာကိုမိသားစုစီကိုဖုန်းလဲဆက်လို့မရဘူးစာလဲမပို့ရဲတဲ့အချိန်မှာသူ့မိန်းမကကြောက်မြတ်ရဲတဲ့မှာဒေါ်လာစားနဲ့အလုပ်လုပ်တာလည်းမပြုတ်ဘူးသူ့အိမ်ကြီးကိုလည်းတန်ရုံကိုငှားထားတာ AC ပဲစဉ်းစားကြည့်နော်လူတွေကျမတို့ကိုပုံကိုရေးမမုန်းပါဘူးကျမခင်ပါတယ်အမတန်ချစ်ပါတယ်သူနဲ့လည်းခင်ပါတယ်ကိုညိုအမြင့်ဆိုလို့ရှိရင်လည်းကျမကခင်ပါတယ်လေးစားပါတယ်ဒါပေမဲ့လို့ရန်လို့လူကရန်လို့လူပဲကျမရှင်းပြရမယ်ဘာဖြစ်လို့ပြောနိုင်လဲဆိုလို့ရှိရင်ကျမကိုထိုင်းထောင်လိုက်ပါပြောလို့မရောထိုင်းထောင်ဗမာပြည်ကစစ်ထောက်လိုင်းကြီးရနော်ရဲမော်ကဖမ်းပြီးတဲ့အချိန်မှာရဲမော်မှာဖမ်းပြီးတဲ့အချိန်မှာကျမအိမ်ကိုလာပြီးတော့စီယုံရတယ်ဇော်ထူးကဘုံကြီးဇော်ထူးအောင်တို့ဟာလာအကုန်လာကြတယ်ကျမကိုစီယုံတယ်စီယုံတဲ့ခါမှာကျမကအဖမ်းခံရမှာဆိုတော့ကျမကိုလေးလုံးလုံးဖို့အစီအစဉ်ရှိတယ်အဲ့တော့ကျမအဖမ်းမှာโอเคလုပ်တာပေါ့ကျမအမေထောက်တယ်တရင်ပေးမယ်လုပ်ပေးမယ်ကျမကိုတစ်လ5000ပေးမယ်တို့ကအဲဟုတ်ပြီလုပ်မယ်ကျမလည်းအယုံသွင်းလိုက်တယ်ပထမတစ်လ5000ပေးတယ်ယူတယ်ကျမ5000စားယူလိုက်တယ်နောက်တစ်လပေးတယ်ကျမကိုကြာသွားယူတယ်ပြီးလည်းပြီးရောကျမကိုလေးလုံးလည်းလုပ်လည်းပြီးရောကျမပြေးတော့တာပဲဒီဘက်ကနော်ကျမတစ္ဆာပေါ့လို့ဘယ်တော့မှမလုပ်အဲ့တော့ကျမကို5000ပေးတယ်ဆိုတဲ့ကိစ္စကိုညို့အောင်မြင်ရတိတယ်သူစားနေနော်ဘာဘလို့တိရလဲစစ်တပ်ကထောင်လိုင်းရေးနဲ့ပတ်သက်တဲ့လူမျိုးလို့ तू တိရပေါ့အဲ့တိရကိုဥမြင့်သိန်းကိုသူပြန်ပြောပြရတယ်နော်ဥမြင့်သိန်းပြောတဲ့ကြောင့်ကျွန်မပြန်တိတယ်အဲ့တော့ဒါဟာရန်သူဘက်ကရန်သူလူစစ်စစ်ဆိုတာဟာလေပြင်းမှာဆင်သွားတယ်လို့ပဲဒါကြောင့်ကျွန်မပြောတဲ့စကားကိုယုံမှာကျွန်မဘဝနဲ့ရင်းပြီးတော့ပြောတာဖြစ်တယ်အသက်နဲ့ရင်းပြီးတော့ကျွန်မပြောတာဥမောင်မောင်တို့ညိုဦးမြင့်တို့လူတွေကိုလုံးဝတော်လိုင်းရေးမှာလက်မခံပါနဲ့ဘာအကြောင်းကြောင့်နဲ့မှအဆက်သွယ်မလုပ်ပါနဲ့အလဲတော့မခေါ်ပါနဲ့နော်ကျမလေးစားသွားနဲ့ NUB အကုန်လုံးတော်လိုင်းရေးလူကြီးအကုန်လုံးကိုပြောပါတယ်နော်ဒါကကျမတစ်ခုနောက်တစ်ခုကကြတော့
နောက်ပြီးတော့ကျမတို့နိုင်ငံတကာမှာရောက်နေတဲ့ကျမတို့တော်လိုင်းရေးနိုင်ငံရေးဆက်ပြီးတော့လုပ်တဲ့စိတ်သက်ရှိတဲ့လူတွေအားလုံးကိုကျမသတိပေးခြင်းနဲ့ကျမတို့အမေရိကန်နိုင်ငံအိန္ဒိယပြည်ကိုဖောက်ဝိမ်းပါလဲရှိတယ်။သူတို့ကကျမအများရန်လေ့လာကြည့်တယ်။ဘာလဲဆိုလို့ရှိရင်ကျမတို့တိုင်းပြည်မှာပြက်ကနာတွေတက်ပြီးတော့အရေးတွေကြီးပြီ။ကျမတို့တိုင်းပြည်ကိုတခက်ချတော့မယ်ဗျူဟာတွေဘာတွေနဲ့ကျမတို့လုပ်တော့မယ်ချပြီဆိုလို့ရှိရင်သူတို့ကအဲ့ဒီညီလာခံတွေအဲ့ဒီပွဲတွေမှာတက်လာပြီ။ဟာတကယ့်ကိုအပေါင်းအရင်တန်တန်နဲ့တကယ့်တော်လိုင်းရေးစိတ်သက်တွေရှိပြီးတော့အမတန်မှတက်ကြွတဲ့လူတွေဖြစ်လာပြီးတော့ကျမတို့လုပ်တဲ့တင်နဲ့အကုန်ပိတ်ချတာပဲ။တိုင်းပြည်ကိုအကုန်လုံးလုံးမဲ့ဗျူဟာတွေအကုန်လုံးကိုအပေါ်ဆုံးကနေပြီးတော့အကုန်ပယ်ချတာပယ်ချတာပယ်ချတာကျမတို့ဘာမှလုပ်လို့မရဘူးတော်လိုင်းရေးရောက်နိုင်ငံရေးမအောင်မြင်ဘူးအဲ့တော့အခုနိုင်ငံတကာမှာရောက်နေတဲ့ဒီကိုမောင်နှမတွေအကိုတွေအမတွေကျမရဲ့ညီမတွေသမီးတွေသားတွေတတိကြီးကြီးထားပါဘယ်တော့မှနိုင်ငံရေးမလုပ်ခဲ့ပဲနဲ့အခုမှလာပြီးတက်ကြွကြတယ်ဟာလားသိရလေဘယ်သူပါလဲဆိုတော့ကျမတို့ကမြို့တွေမှာနေတူနေကြတာဟုတ်အဲ့လိုလူတွေကိုပါဝင်ခြင်းနဲ့ OK ပေးပါဒါမှအတွေးစည်းရောအဝင်မခံပါနဲ့အခုဆိုရင်မြမပြရလူတွေကဟာလာစီရီယန်ကိစ္စတွေနဲ့ပို့တဲ့ပတ်စံတွေရှိတယ်လှုပ်ရှားတဲ့လုပ်ငန်းတွေရှိတယ်ပြောအော်ဒါတွေရှိတယ်အဲ့ဒီဟာတွေကိုတို့ကအတွင်းကြက်ကြက်စုံစမ်းပြီးဒါတွေကရန်သူဘက်ကိုရင်းပေးမဲ့လူတွေဖြစ်တယ်ဒါကြောင့်မို့ကိုယ့်ရဲ့အတွင်းစည်းရလူကိုအတွင်းစည်းပဲထားပါအပြင်စည်းရလူကိုအပြင်စည်းမှာပဲထားပါအမြဲတမ်းနှစ်ပေါင်း30ကျော်ကျွန်တော်နိုင်ငံရေးလှုပ်လာတဲ့အခါမှာဒီမျိုးမှာကျွန်မနေတယ်ကျွန်မဘယ်သူကထားတာမှထားတော့ရန်သူလူဟာဒီဘယ်သူကဘယ်လိုလူဆိုတော့ကျွန်မတယောက်ချင်းတည်တယ်လို့အားလုံးသိကြလိမ့်မယ်အဲ့တော့လုံးဝအဝင်မခံပါနဲ့အဲ့ဒီလူတွေကိုအတွင်းစည်းတဲ့ကိုပြောတာနော်ကြံတဲ့နေရာမှာတော့ okay ပါရရတယ်ပတ်စံပွေးမပေးရတယ်နေအော်ဂျင်ကအော်ရရတယ်နေဘာလုပ်မလဲလုပ်အဲဒါလေးပဲအတွင်းစည်းမှာတော့အပမခံပါနဲ့လူကိုစီစစ်ပါကိုကြောင့်မို့လို့ရန်သူဘက်ကအာရန်သူဘက်ကိုတရင်ပေးတယ်လို့မဖြစ်သွားကြပါစေနဲ့ကျမနော်အဲ့ဒါကိုကျမလေးလေးနက်နက်ပြောချင်ပါတယ်နောက်တစ်ခုကျမပြောမယ်အန်တရီပါတီနဲ့ပတ်သက်တာဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်တာနော်အမကနော်ဘဝတွေနဲ့ရင်းတာအမကိုဒီကျမတို့လွတ်တော်မခေါ်ခင်မှာတေချာပြန်စဉ်းစားကြည့်မြမပြည်သူပြည်သားတွေအားလုံးဟာလားကတကဘာမှာရှိတဲ့သူတွေအားလုံးလွတ်တော်မခေါ်ခင်ပြဿနာရှာနေပြီစစ်တပ်ကအဲ့လိုစစ်တပ်ကရှာနေတဲ့အချိန်မှာမရောက်နိုင်ဘူးမရောက်နိုင်ပြဿနာရှာနေတဲ့အချိန်မှာအမနဲ့တွေ့တယ်ဆိုတာကိုကျမတို့သတင်းကြားရတယ်ဟာလားတွေ့ဆိုတယ်မစင်မပြေဘူးဆိုတယ်ကြားရတယ်ဘာဖြစ်လို့အစင်မပြေကြလဲအတွင်းနဲ့သတင်းရတော့ဟုတ်မို့တော့ကျမမသိဘူးနော်သမရတောင်းတယ်မပေးဘူးသမရပေးလိုက်လို့ရှိရင်တိုင်းပြည်ကိုသူ့လက်ထဲကိုအပ်လိုက်တာစစ်တပ်ကိုအပ်လိုက်တာ ਨੇ အတူတူပဲပေါ့အမကဘာဖြစ်လို့သူတို့ကြောက်လဲဆိုရင်အမကပြန်လေးလာကြည့်ကျမတို့နှစ်တက်ကူအကျိုးမိန်ကုန်းမှာအမကပြက်ပြက်သားသားပြောပြီ2008ဖွဲ့စည်းပုံကိုပြင်မယ်သူပြောပြီရင်းရင်းရအောင်လုပ်မယ်ချမယ်အကုန်လုံးသူလုပ်ပြီအဲ့ဒီဟာကိုသူတို့ကလုံးဝကြောက်သွားပြီဘာဖြစ်လို့လဲရင်းရင်းရပဲရကျင်ပါလေအဲ့လိုမျိုးစစ်တိုက်ပြီးတော့သူကဒီစစ်သားတွေကိုထိုးကြွေးပြီးတော့တက်အသေးခံပြီးတော့တို့ကဒီအကလုံးအိတ်တိုင်းပြူအိတ်ထဲထည့်ခြင်းတဲ့ကောင်မျိုးတွေလေအဲ့တော့တို့ပဲအဲ့တော့ဒေါ်အောင်ဆန်းစုကြည်ကိုဟာလာအဲ့တော့သဘောမတူဘူးတို့ဆွေးနေတာအဲ့ဒီဟာကိုဆွေးနေသဘောမတူကြအောင်မလို့အမကဟာလာကဲတော့အောင်ဖြစ်လာနင်တို့ဘာလို့မလုပ်ချင်တာလို့တော့အဲ့ဒီမတိုင်ခင်မှာလဲမိအောင်လည်းပြောတယ်ဘာမဆိုလို့ရဲတယ်လို့ပြောပြီးဟာလာအဲ့တော့အမဘဝနဲ့ရင်းပြီးတော့သူအဖမ်းခံရမယ်ချုပ်ခံရမယ်သူသိတာပဲငကိုလေးကပါဝါရှဲရတဝက်စီပေးလိုက်လို့ရှိရင်အမအနေနဲ့ဘာမှမဖြစ်ဘူးဒါပေမဲ့သူ့ဘဝကိုထပ်ပြီးတော့အနာခံပြီးတော့သူပြောတာရှင်းရှင်းလေးကျမမပါတဲ့နိုင်ငံရေးကိုပြည်သူပြည်သားရေးလောက်ပါလို့ပြောထားပြီးဒါရိုးရိုးလေးပဲကျမအမကိုပြောတဲ့စကားတစ်ခွန်းတိုင်းတစ်ခွန်းတိုင်းကိုကျမသိတယ်ကျမနားလေအဲ့ဒါကြောင့်မလို့အဲ့တော့ဒေါ်အောင်ဆန်းစုကြည်ပေါ်မှာအခုဒေါ်အောင်ဆန်းစုကြည်မပါတဲ့နိုင်ငံရေးကိုလုပ်မယ်ဆိုပြီးတော့တတရအင်အားစုတွေကချိန်နေတယ်ဒေါ်အောင်ဆန်းစုကြည်ကလည်းကျမနိုင်ငံရေးမှာပါပြရပါပြလို့ပြောနေတာမဟုတ်ဘူး။သူကတိုက်ပြီးကိုချစ်လို့လုပ်ပေးနေတာပဲဖြစ်တယ်။အသက်အရွယ်လည်းကြည့်ပါဦး။နော်ဘက်ပင်မဲမဲမနဲ့လုပ်နေလဲဆိုတာကိုကျမဒေါ်အောင်ဆန်းစုကြည်ကိုပုတ်ကိုကြီးကိုးခဲ့တဲ့လူမဟုတ်ဘူး။ချစ်တယ်ဒါပေမဲ့လို့ကျမတို့ဘာလို့လဲတိုက်ပြီးပေါ်မှာချစ်လို့ချစ်တာကျမကတိုက်ပြီးကိုချစ်တဲ့သူတွေနော်တိုက်ပြီးကိုချစ်တဲ့ကြောင့်မို့လို့ကျမတို့တိုက်နေတဲ့လူမျိုးကိုချစ်လို့တိုက်နေတဲ့လူမျိုးကိုချစ်တဲ့သူကိုကျမတို့ကချစ်တာကျမကဒေါ်အောင်ဆန်းစုကြည်ဒေါ်အောင်ဆန်းစုကြည်ပြီးတော့ကိုးခဲ့နေတဲ့သူမဟုတ်ဘူး။လေးစားတာပဲဖြစ်တယ်NLD ပါတီကလည်းဒီလိုပဲ NLD ပါတီကိုကျမတို့ NLD ပါတီကလူတွေကအစဒီဘက်မှာရောက်နေတဲ့လူတွေနော်ပြည်တွင်းကိုပြောတာမဟုတ်ဘူး NLD ပါတီဆိုတာယူမြုပ်စေခြင်းတယ်ဘာဖြစ်လို့လဲ NLD ပါတီက88မှာပေါ်လာပေမဲ့ပြည်သူရဲ့အရှိရနေမမမမနဲ့အသေးခံဘဝအပြက်ခံထောင်ကျကံအမျိုးမျိုးဒုက္ခနှိမ့်ဆက်ဆင်းရဲခြင်းကို NLD ပါတီဝင်စစ်စစ်တွေပဲသိတယ်88ကနေပြီးတော့တော်လဲကိုပြေးသွားတဲ့ NLD တွေတောင်မှမသိဘူးကျမတို့ NLD ကို1893ကနေပြီးတော့
69 ठी လောက်လာတယ်မခင်စန်းတို့တိတယ်နော်ဘလောက်ဒီဘဝတွေပေးရတယ်အသက်တွေပေးရတယ်ကျမတို့ဆိုစိုင်နေပြုတ်မိသားစုတွေဖျိုးဖျက်ပြုတ်ကွက်ထွက်ပြီးအကုန်လုံးနေရတာကျမကအေးဆေးပဲစစ်တပ်နဲ့ပေါင်းချလို့ရှိရင်ကျမခုကလက်ခရူဆာလန်ခရူဆာစီးပြီးတော့သူတို့လိုပဲမြေတွေရန်တိုက်တယ်ကျမဇိမ်နဲ့နေရမှာကျမဒီမှာအမေရိကန်မှာလာပြီးတော့ကြက်ရက်တလို့ရှာစားမနေရဘူးနော်ဒါပေမဲ့ကျမတိုင်းနေတဲ့လူမျိုးပေါ်မှာပဲသစ္စာရှိမယ်လေအဲ့တော့ကျမတို့ energy party ဝင်နေဆိုတာဘလောက်ထိဘဝပေးပြီးတော့ဒုက္ခတွေခံရဆိုတာခဏိအချိန်တွေပဲသူကြည့်ရော energy party ဝင်တော့ခိုးရတယ်သဘုံတွေဖြစ်တယ်အားပြေးရတယ်ဟိုဘက်မြန်နိုင်ငံကြီးမှာပြီးဒုက္ခတွေရောက်နေတာပါ energy party ကိုဖြိုခွင်းနေတဲ့စိတ်တွေကစစ်တပ်မှာပဲရှိပါစေကိုဘကလူတွေမှာမရှိကြပါနဲ့နော်ကိုဘကလူတွေမှာမရှိကြပါနဲ့ energy party ဟာဒေါအောင်ဆန်းစုကြည်မရှိလဲ energy party ကြီးကရှိနေမှာပဲပါတီရှိအောင်လုပ်နေကြမှာပဲအားလုံးကenergy party ကိုဘာဖြစ်လို့တောက်တောင်မှာပဲမနာလို့မနာပြီးမရှုစိတ်ဖြစ်နေတယ်လေเนาะ energy party ရဲ့လုပ်ရမှရင်ပြည်သူကမထောက်ခံဘူး energy party ရဲ့လုပ်ရကမှန်လို့ပြည်သူကထောက်ခံတာဖြစ်တယ်ဒါကြောင့် energy party ကိုမဖိနှိပ်ပါနဲ့ energy party ကိုဖြိုခွင်းဖို့ဒီအကြံတွေကိုမကြံနေကြပါနဲ့เนาะကိုယ့်ထဲကလူတွေလည်းပြောတယ်ပြည်တွင်းထဲကလူတွေလည်းပြောတယ်နိုင်ငံတကာမှာရောက်နေတဲ့လူတွေလည်းပြောပါတယ်เนาะ energy party ဆိုတာဟာဂုံတိတ်ခါရှိပါတယ် energy party ဝင်းဆိုတဲ့ဟာဂုံတိတ်ခါရှိပါတယ်เนาะဒါကြောင့်မို့လို့ကျမအနေနဲ့ပြောချင်တာက NLD ပါတီနဲ့ဒေါအောင်ဆန်းစုကြည်ကိုဘေးဖယ်တဲ့နိုင်ငံရေးဒေါအမကပြောပြီးသားသူလှုပ်ချင်လာပါတယ်မပြောဘူးကျမမပါတဲ့နိုင်ငံရေးကိုလှုပ်နိုင်အောင်ကျမတိုင်းပြည်ကိုလှုပ်နေပါလှုပ်ပေးနေပါတယ်လို့သူပြောထားပြီးအခုသူ့ပါလာကဲမပါဘူးထောက်အထုတ်ထရတယ်အပြင်မှာရှိတဲ့သူတွေရဲ့လှုပ်ရှားမှုတွေကကြည့်လိုက်သူ့ပါစရာမလိုတော့ဘူးဒီမိုကရေစီဆိုတာဘာလဲဆိုတာကို तू ကလှုပ်ရက်နဲ့ပြသွားပြီးပြီနော်လှုပ်ရက်နဲ့ပြသွားပြီးပြီကြံတဲ့သူတွေကသဘောပေါက်သွားပြီအဲ့တော့ NLD ပါတီကိုမဖြိုခွင်းပါနဲ့လို့ကျွန်မပြောချင်ပါတယ်အဲ့တော့ကျွန်မပြောချင်တဲ့စကားကိုပြန်ချုပ်လိုက်မယ်နော်နံပါတ်1ကသူတို့ရဲ့ကင်ပေတိုင်းစခန်းတွေဖြစ်တဲ့ထောင်နေစစ်ကြောရေးစစ်ကြောရေးဆိုလို့ပြောပြမယ်အောင်တပြေစစ်ကြောရေးရှိတယ်ရွှေပြည်သားစစ်ကြောရေးရှိတယ်ကျွန်မဒီနှစ်ခုသိတယ်နော်ကြံတဲ့ဟာတော့ကျွန်မလည်းမသိဘူးအဲ့တော့အဲ့စစ်ကြောရေးနေရာတွေကိုလည်းပဲဂျပန်ခေတ်ကလိုပဲရှင်းဖို့လိုတယ်အဲ့အောင်တပြေစခန်းမှာအောင်တပြေစကြောရေးတို့မဆိုလို့ရှိရင်ထောင်ထဲကကြည်လင်းတို့လိုកောင်မျိုးတွေအခုရောင်ကြီးဦးကတန်းတန်းလူတို့စင်ကာပူကပြောင်းလာတန်းတန်းလူတို့သူတို့လိုအကောင်ကြီးတွေအဲ့ဒီလူတွေကိုသူတို့အိမ်နဲ့သူတို့တည်တံ့ထားပြီးတော့ကိုယ့်ဘာကိုချက်ပြုတ်စားပြီးတော့ဇိမ်နဲ့နေရတဲ့နေရာအဲ့ဒီနေရာမှာအောင်တပြေမှာရှိတယ်အဲ့ထောင်လိုက်အဲ့စကြောရေးတွေလူမဆန်စွာနှိပ်ဆက်ပြီးတော့စကြောရေးတွေမြို့တိုင်းမှာထောင်ထဲကိုမထည့်ခင်မှာစကြောရေးမှာထားတယ်စစ်တပ်ထဲမှာထားလားဘယ်နေရာမှာထားလဲမြို့တိုင်းကကျမတို့ရဲ့ PDF ကာကွယ်ရေးအဖွဲ့ကြီးစုံစမ်းမှာအဲ့ဒီနေရာတွေကိုဖောက်ခွဲပါအဲ့ဒီနေရာတွေကိုတိုက်ခိုက်ပါအဲ့ဒါကျမတို့အတွက်ထိရောက်မဲ့ကိစ္စတွေပါကျမတို့ရဲ့လူတွေကနှိမ့်ဆက်ထခံတာတက်တာမဲ့လွတ်မဲ့သူတို့ကြောက်မဲ့သူတို့အင်အားတွေကိုအဲ့ဒီနေရာမှာကင်းဆောင်ရမယ်သူတို့အင်အားတွေညော့သွားလို့ရှိရင်ရှေ့တန်းကိုသွားတဲ့နေရာတွေမှာ KIA စခန်းကိုတိုက်တဲ့နေရာတွေမှာ KNU တိုက်တဲ့နေရာတွေမှာညော့သွားမယ်နော်အဲ့တော့နံပါတ်1ထောင်လေးကင်ပေတိုင်းစခန်းလေးစစ်ကြောရေးတွေကိုလာလာရှင်းလင်းပါဘုံခွဲပါနံပါတ်2ကျွန်တော်တို့တော်လိုင်းရဲ့ခေါင်းဆောင်လေးအကုန်လုံးကိုယ့်ရဲ့လုံခြုံရေးကိုကိုတတိကြတာတေချာယူပါနော်အနီးကပ်တဲ့ရန်သူကိုကြောက်ပါနော်အဲ့တစ္စပေါက်လောက်ကောင်တွေကိုတော်လိုင်းရဲ့ကိုမပလာအောင်ကာကွယ်ပေးပါနော်အဲ့လာငင်းငယ်ရဲ့ကောင်စီကိုလည်းကျွန်မအကြံပေးပါတယ် BDS တို့ DKP တို့အဲ့လာအချိန်မှာတွေးကွဲခဲ့ပေမဲ့နော်အချိန်ကာလမှာတွေးမကွဲဘဲနဲ့ကျွန်တော်တို့ပြည်သူတွေဘက်ကရက်ပါလို့တောင်းပန်ပါတယ်နော်ကျမတို့ပြည်သူတွေဟာခေတ်ဆက်ဆက်မှာအဖိနှိပ်ခံနှိပ်ဆက်ခံခဲ့ရတာပါပဲ။ကရင်လူမျိုးတွေနဲ့အတူတူပဲနှိပ်ဆက်ခံရတာပါပဲ။ကိုကောက်တကိုတကူကောင်းစားဖို့ပဲမစင်စားပါနဲ့။သူတို့ကလုံးဝယုံကြည်စိတ်ချရတဲ့လူတွေမဟုတ်ပါဘူးစစ်တပ်ကစစ်ကောင်စီဆိုတာ။အဲ့ဒါကြောင့်ဒီစစ်ကောင်စီကြီးကိုအမြင့်ကနေကျမတို့ကဖြိုပြီးတော့ဟာလား။တကယ်ကို professional စစ်တပ်ခင်မီရဲ့စစ်တပ်ပြည်သူလူထုကိုကိုစားပြုတဲ့စစ်တပ်ကြီးကအခုစတင်တည်ထောင်နေဖြစ်တဲ့ကြောင့်မလို့အားလုံးကလေးလေးစားစားနဲ့လိုက်နာပြီးတော့ဒီ PDF တို့ Predator ပြည်ထောင်စုကြီးတို့မှာပါဝင်ပြီးတော့ပါဝင်ကြပါကိုလည်းစောင့်ရှောက်ကြပါတွန်လိုက်တိုင်းသားလေးနဲ့ကင်ခေါင်းဆောင်တွေအကုန်လုံးကိုလည်းပဲကျွန်မတောင်းပန်ပါတယ်လေးစားပါတယ်ပြည်သူပြည်သားတွေအားလုံးစိတ်ချမ်းသာကိုယ်ကြီးချမ်းသာရှိကြပါစေအားလုံးပဲအေးတော်ဘုံအောင်ရမည်